ဒီတော့ရေရတယ်မငယ်တော့ပါဘူးဟိုထိန်းနေဆိုတော့အဲ့တော့ကျမကြီးရလဲဒါကိုတို့ကဒီခန္ဓာကိုယ်ကြီးဒီမျက်နှာကြီးပြပြီးလောက်ရတယ်လူဖြစ်တဲ့အတွက်အစားတောင်နေထိုင်စင်ကြရတယ်ကျမကြီးလက်ကျင်ခံလေးကိုလောက်ရတယ်ဖြစ်တယ်လို့နေလို့မရဘူးပေါ့နော်နေဒီပါသွားရပြီးသားဒီပါဆုတ်ပြတ်တက်လာရင်အပြန်ပေါင်းတင်ရတာတို့ပါလို့ဒီလောက်ရတယ်ပေါ့ခန္ဓာကိုယ်ထိန်းနေတာတော့ကိုကဟိုးရှင်ကလေးက
လာခဲ့တဲ့အကျိုးကျေးဇူးလေးခံစားနေရတယ်။ကိုကဟိုအချိန်တို့အတင်းတွန်းလို့ပြီးတော့တလာတွင်းပဏပေါင်းကြပါညာအဲ့လိုမျိုးမလို့မှန်မှန်လေးခစားခဲ့တဲ့အကျိုးကျေးဇူးလေးခံစားနေရတော့အခုဆိုလို့ရှိရင်နောက်ပိုင်းအချိန်ရရသလိုအဲ့ဒီလေးဂျင်ကန်လေးပုံမှန်လုတ်ဖြစ်တယ်။အစားတောက်ကနဲ့ဟိုဝိတ်ကတော့အမြဲချိန်ရတာပေါ့ကိုဝိတ်တွေတက်နေပြီဆိုလို့ရှိရင်အစားတောက်တို့ရှော့ရတာတို့လုံးဝဖြတ်တဲ့အထိလှော့ရတာတို့အဲ့လိုမျိုးလေးနဲ့တော့အမြဲတမ်းယူဆိုင်ပြီးထိနေရတာပေါ့နော်ကိုတို့အကြိုက်ဆုံးဖြစ်တဲ့ထမင်းကဝိတ်အတက်ဆုံးပဲဆိုတော့ထမင်းကိုအဓိကထားပြီးကိုရပိုင်းဆိုတော့ထမင်းအစားတို့ကိုဟိုကိုကလဘဲကိုပြုတ်စားနေတယ်အဲ့ဒါလေးကနည်းနည်းလေးဝိတ်ထိနေတာတိတာတယ်ဟိုဖြစ်နိုင်အိဟင်းနေပါမစားနိုင်တော့ပိုကောင်းတာပေါ့အပြုတ်နေနဲ့စားလို့ရှင်တော့ဒါဝိတ်တော်တော်ထိမိတာဖြစ်ပါတယ်ပုံမှန်အသက်ရှင်ရက်တိမှုကြီးကချင်းချောက်တဲ့အရာတွေအများကြီးရှိတယ်ကိုတို့နေဒရူကစားတဲ့အစားတောက်ထဲမှာလည်းအစိတ်တွေဓာတ်မတည့်တာတွေအများကြီးပါတယ်သွားရည်လာရည်မှာဆိုလို့ရှင်လည်းအန်ဒီရဲတွေအများကြီးရှိတယ်နေရင်းထိုင်ရင်ရာသီဥတုဘေးအန်ဒီရဲတွေကြုံရနိုင်တာအများကြီးရှိတယ်ဆိုတော့ဟိုစားသတိသွားသတိနေမှဖြစ်တော့မယ်ဆိုတော့အဲ့ဒါကြောင့်ဟိုစားကောင်းတိုင်းလည်းမစားနဲ့ဆိုတာလိုမျိုးပေါ့နော်ဒီအဲ့ဒါတွေကတော့အများကြီးထိမ့်သိမ့်ဆင်ကျင်ရတော့မှာပါလူတွေအားလုံးဒီရှေ့ပိုင်းလားတွေမှာတော့ဒီဗီဇာခက်ခဲကြောင့်ကျွန်တော်တို့ကဟိုမလိုက်ရတော့မလိုက်ဖြစ်တော့ဘူးဆိုတဲ့အခြေအနေမျိုးဖြစ်ခဲ့တာပေါ့နော်နောက်တော့ season 3ကကျွန်တော်တို့ meeting လေးပြန်လုပ်ပြန်ရှင်းပြတာကြတော့ဟို visa အမျိုးအစားပေါ့ visa အခက်ခဲကြောင်းလို့ပြောတယ်ဆိုတော့အဲ့ဒီ visa ကိုသူတို့အခု try နေတာအခုလာမဲ့ Monday လောက်ဆိုရင်တော့တိတိကျကျ confirm ပြောလို့ရပြီလို့ဆိုလိုတာပဲဟိုရဖို့များတယ်လို့ပြောပါတယ်အဲ့တော့အကယ်၍အခုတနင်္လာနေ့မှာရဖို့သိရတယ်ဆိုရင်တော့ကျွန်တော်တို့အားချင်းလိုက်ပြီးတော့ဟိုမှာပဲရက်တူတူနဲ့မြန်မြန်ရိုက်ပြီးတော့ပြန်လာမဲ့သဘောမျိုးတော့ဖြစ်သွားတာပေါ့ရှေ့မှာ10ရက်15ရက်လောက်ကတော့ waste ဖြစ်သွားတာပေါ့။ရောက်ပါမယ်ရေသွားရေ safe card လေး safe card လေး okay safe card လေး